1, 2, 3, 4, 5, 6. ဒီနေ့ကဒါဟိုကျွန်တော်ရတာညီလေးတွေပေါ့ညီလေးတွေဟာအုပ်စုခန့်ပါမယ်အဲရှင်တင့်တူပါမယ်ပြီးလို့ရှိရင်ကျွန်တော်တို့မင်းသွေးခန့်ပါမယ်ကျွန်တော်ရဆို4ယောက်ရိုက်ကြတာအာဟာဒီဟာရဲ့ဒါ max အတိထွက်မဲ့ max လေးကိုကျွန်တော်တို့ရိုက်ကြတာပါဟုတ်ဒီနေ့ TVC လေးကယောက်ျားလေးလေ၄ယောက်ဆိုတော့လေဘာဖြစ်ကွေကြတာများတယ်ပေါ့နော်ဒီ shooting မှာလဲဆိုရင်မရိုက်နေနေလဲဟိုရီနေရတာတွေပဲအကုန်လုံးစားကြလိုက်အကုန်လုံးကတိနေရာဆိုတော့ဟိုပြောပကောင်းပါရဲ့အဲ့လိုပဲစားလိုက်နောက်လိုက်နေအဲ့လိုပဲပြောပကောင်းတယ်တကယ်ခဏခဏလေးရတယ်ဘာသူက mask ကလိုက်ခေါ်လိုက်ခေါ်လိုက်ခေါ်လိုက်ဆိုတော့ပြီးတော့အကာကျွန်တော်တို့တိုက်ရတယ်ကျွန်တော်တို့ကတာလေးတွေလည်းပါတယ်ဒါထွက်လာလို့ရှင်းလဲဒါပြိသက်တွေကြည်ရတာဒါဟိုဘယ်လိုခေါ်မလဲချစ်စရာလေးနဲ့ပြောဖို့ကောင်းမယ်လို့ကျွန်တော်ထင်တယ်ဟိုဓာတ်ပုံရိုက်တာလည်းပျော်ပါပဲဆိုတော့ line out ရှင်းတယ်သွားဟဲ့စီဟာခါဟုတ်လားအဲ့ဒါပဲအကိုကြီးဖြစ်ရတာမကောင်းသူတို့စစရာထင်တယ်သူတို့ရိုက်ခင်တည်းကတုံးတာတုံးတဲ့တုံးပြီးတော့နောက်လည်းကြောက်ဖုံးဆက်လာပြီးတော့ကြောင်ကြောင်လာရိုက်တော့အော်ကျွန်တော်လည်းတုံးနေကြမယ်လေလို့အော်ထူးထူးထူးတို့ဟာဟိုဖြစ်နေရမလို့ပေါ့နော်အဲ့တော့အမြင်တော့ကတ်ဖြစ်ပါတယ်ပြီးတော့ခါရီဆိုရင်အာဟိုမလက်ဖြန့် shooting ရှိရဆိုရင်ညဘက်လောက်ကတ်ထားပါတော့ဒါမှမဟုတ်လည်း shooting စာခံနေမကက်မလိန်ခင်15မိနစ်လောက်တော့ကျွန်တော်ကတ်ထားလိုက်တယ်အဲ့လိုမျိုးတုံးဖြစ်တယ်ဒီ mask ကအတက်ကဒီ lemon ရယ် mochi ရယ်ပြီးတော့ strawberry နဲ့ဒီ watermelon ပေါ့နော်ဆီအဲ့ဒါလေးရင်ကောင်းပါတယ်ကျွန်တော်လည်းဟိုစားတုံးပြီးသွားပြီအဲဘယ်လိုပြောရမလဲတချို့ max လို့လေဟိုပြစ်ပြစ်ကြီးတော့မဟုတ်ဘူးကွာအရင်ဟိုဘယ်လိုပြောရမလဲ watery ဖြစ်တယ်ပေါ့ဟုတ်ကဲ့ heart beat လေးတော့သူရဲ့ဒါ fan down heart beat လေးလေအများကြီးရှိရလို့ကျွန်တော်ထင်ပါတယ်အဲ့တော့ဟိုတုံးဆွဲကြည့်ပါဟိုကျွန်တော်ကတော့အရင်ကြိုက်တယ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်တရက်ထဲနဲ့9က6ကလောက်ရှိပြီကတ်နေရတယောက်ထဲဆိုတော့ဟိုအရင်ကောင်းပါတယ်ဟုတ်ဟဲ့ဒီခါကျွန်တော်တို့ကြောင်ရတဲ့ဒီ mask လေးကိုအားပေးကြပါလို့ပြောချင်ပါတယ်ခင်ဗျ